ဟုတ်ကဲ့မင်္ဂလာပါရှင် SSNP Channel မှာကြိုဆိုပါရစေဒီနေ့အချိန်ကလည်းတိတ်မရှိဘူးကိတ်ကလည်းစားနေတယ်ဒါကြောင့်မလို့ဖြစ်တယ်လို့လေးလုပ်ခဲ့ပါတယ်သူ့အတွက်လိုအပ်တာကတော့ကြက်ဥလေးလုံးမှအနှစ်နဲ့အကာကိုခွဲထုတ်ရပါမယ်ရရှိလာတဲ့ကြက်ဥအနှစ်ထဲကိုတကြာသုံးဆုံးထည့်ပါတယ်အချို့ကတော့အလေလက်ပဲထည့်ထားတာဖြစ်ပါတယ်ပြီးရင်အားလုံးကိုတမအောင်တီချခောက်တန်လေးနဲ့မှွေပေးရမယ်ဒီမှာကြက်ဥခောက်တန်သည်မရှိမဖြစ်လိုအပ်ပါတယ်နွားနို50မီလီလီထည့်ပါတယ်ကိုကနိုစိမ့်ထည့်ခြင်းရင်လည်းရပါတယ်စီနှစ်ဆုံးထည့်ပါတယ်စပွဲတင်ဆုံးနဲ့ပါပြီးတော့အားလုံးကိုတမအောင်တေချာတဖန်ခောက်ပေးရမယ်ကိတ်လုတ်တဲ့ကြုံမှာသူ့ကို60 gram ထည့်တယ်ဆန်ချိန်ခွက်နဲ့တော့လေးပုံသုံးပုံနည်းနည်းလေးကြော်ပါရယ်နော်ဒီဟာကတော့ baking powder ပါခမီးစားစွန်းနဲ့တဝက်ထည့်ပါရယ်ပြီးအားလုံးကိုစကားစစ်ချရမယ်နောက်ဆုံးမှဒီလိုအစီလေးတွေကြံခဲ့ရင်လက်ကလေးနဲ့ဖိချပြီးတော့စကားစစ်ချလိုက်ပါပြီးရင်ခောက်တန်လေးနဲ့ထမ်းမွေပေးမယ်ပြပြကလေးတွေရလာပါပြီဒီလိုရလာတဲ့အနေထားဆိုရင်တော့ SSNP ကဒီမှာအယောက်2ယောက်လိုချင်တဲ့အတွက်1ယောက်အတွက်ကိုအနည်းငယ်ဖယ်ထားပါတယ်အကယ်၍ကိုက2ယောက်မလိုချင်ဘူးဆိုရင်တော့ဒီလိုလုပ်စရာမလိုပါဘူးเนาะ SSNP ကတော့ကိုကိုပေါ့ဒါနှစ်စုံအသုံးပြုပါမယ်အကယ်၍ကိုကကိုကိုပေါ့ဒါမရှိဘူးဆိုရင်ကော်ဖီလည်းအသုံးပြုနိုင်တယ်၊မိုင်လိုလည်းအသုံးပြုနိုင်တယ်၊မိုင်လိုကိတ်ကလေးပေါ့နော်အမျိုးလိုလိုရပါတယ်။ကိုကိုပေါက်တာဖြစ်တဲ့အတွက်ကြောင့်မို့ရေပူပူထည့်ရပါမယ်။ကိုကိုမဟုတ်ဟာရေနွေးပူပူမဟုတ်ရင်သူကမပျော်ဝင်ပါဘူးနော်။အများကြီးတော့မထည့်ပါနဲ့။ဒီလိုဖြစ်ဖြစ်ကလေးရတဲ့အနေထားဖြစ်အောင်ချိန်ချိန်ပြီးတော့ထည့်ပါ။ကိုကိုပေါက်တာကဖြစ်ဖြစ်ကလေးရလာတယ်ဆိုရင်တော့ပထမရှိတဲ့ကိတ်အနှစ်ထဲကိုပေါင်းပြီးတော့ထည့်ပါတယ်။အောင်လေးလောက်အားလုံးကိုတမရန်တဖန်မွေပေးရမှာဖြစ်ပါတယ်ဒီနေ့တော့အချိန်သိမ့်မရှိလို့မြန်မြန်လေးလှုပ်လိုက်မယ်နော်ကိတ်အတွက်ကတော့အနှစ်ကပြီးဆုံးတော့မှာမလို့နောက်ဆုံးအစီအမဲကျန်မာတော့တယ်ဒီဟာကတော့ကြက်ဥအကာပါသူ့ရဲကိုကိုကတန်မြာရီ3လေးဆက်ထည့်လိုက်ပါပြီးရင်တော့ဆက်နဲ့မွေပါဆက်နဲ့မွေတာကပိုပြီးမြန်မာတယ်ခောက်တန်နဲ့မွေရင်အချိန်ကြာပြီးပေးရပါတယ်နော်သူ့ရဲကိုတကြားထည့်ပါမယ်တကြားက SSNP ကဒီမှာ၄စုံအသုံးပြုပါမယ်ဒီတကြား၄စုံကို၃ခါခွဲပြီးတော့ထည့်ပါမယ်ဒါတစ်ခါထည့်ပါတယ်ပြီးရင်တဖန်သူ့ကိုဆက်နဲ့မှွေလိုက်ပါမယ်ကြက်ဥခောက်တန်နဲ့လည်းရပါတယ်เนาะအချိန်ကတော့ကြာပါတယ်ဒုတိယတစ်ကြိမ်တကြားထက်ထည့်ပြီးတော့ထမွေရမှာဖြစ်ပါတယ်အချိန်အနည်းငယ်မှွေပြီးတာနဲ့တတိယတစ်ကြိမ်ထက်ထည့်ပြီးတော့ထမွေရမယ်နောက်ဆုံးမှာတော့ဒီကြက်ဥအနစ်ကလေးကသိပ်သီးစများများလေးနဲ့နည်းနည်းလေးချစ်ချစ်ကလေးဖြစ်လာတဲ့ခရင်ပုံစံမျိုးဖြစ်လာခရင်လိုတော့တိတ်သီးစအရင်မများပါအောင်เนาะသူကတော့ဘလို့ခေါ်မလဲအမားတို့နည်းနည်းပေါ့ပွားလေးနဲ့တိတ်သီးစများများလေးရှိလာတဲ့အနေထားဒီလိုအနေထားရောက်လာပါပြီเนาะအလိုအနေထားရောက်လာရင်ဒီလိုခက်ခဲလေးတွေဖြစ်လာတယ်ဆိုရင်ပထမဖယ်ထားတယ်ဟိုအဖြူရောင်အတွက်ဖယ်ထားတဲ့ခွက်ထဲကိုထည့်တယ်ထည့်ပြီးတော့နှစ်စွန်းလောက်ပါပဲเนาะတမအောင်နေပေးမယ်အကဲကိုကအခြားအရာမလိုချင်ဘူးဆိုရင်တော့ဒီအဆင့်ကိုလုံးဆရာမလုပ်ဘူးเนาะကျန်တဲ့ကြက်ဥအကာရီနဲ့ပထမကိုကိုအရင်နဲ့ကိုနည်းနည်းချင်းစီရောပြီးတော့မှွေပေးမယ်နော်နည်းနည်းချင်းနည်းနည်းချင်းနည်းနည်းချင်းစီပါအကုန်လုံးတစ်ပါးထဲထည့်ရင်တချို့နေရာတွေမှာခဲလေးတွေကျန်တဲ့တချို့နေရာတွေမှာလည်းမပြောင်းဝင်တတ်ဘူးအဲ့လိုမျိုးလေးတွေရှိတတ်တယ်နော်ရောင်းမလေးပဲသုံးရပါမယ်ဇွန်ကြီးလည်းသုံးလို့မရပါလက်ကြီးလည်းသုံးလို့မရပါခက်ဖွားဖွားလေးပဲသုံးရပါမယ်ဘာကြောင့်လဲဆိုတော့ကိုကကိတ်ကိုမော့မော့လေးလိုချင်တဲ့အတွက်ကြောင့်မလို့ပါအားလုံးကိုတော့တမအောင်မှွေပေးရမှာဖြစ်ပါတယ်ပထမဖယ်ရတဲ့အဖြူရောင်မုန့်နှင်လေးပါအဲ့ဒါကို SSNP ကတော့ဒီမှာဒီပလတ်စတစ်ကလေးတွေကိုထည့်တယ်ထည့်ပြီးတော့ထောင်းကိုသွားပြီးတော့ဆုလိုက်မယ်နော်ဒီလိုလေးထောင်းလေးကိုဆုလိုက်မယ်ပြီးရင်ထောင်းလေးကိုကက်ကြီးလေးနဲ့ညှက်လိုက်မယ်
ညက်ပြီးတော့ဟိုချစ်တီချစ်ရှောက်ချစ်လိုက်မယ်ဒါကတော့စိတ်ကြိုက်ပါနော်ကိုကြိုက်တဲ့ပုံစံကိုချစ်နိုင်ပါတယ် SSMB ကတော့မစိတ်ထဲမှာရှိတဲ့ပုံစံကိုကောက်ပြီးတော့ချစ်လိုက်တယ်ပြီးတော့ပထမရောမှွေလာတဲ့ကိတ်အနှစ်ပါနော်ကိုကိုကိတ်အနှစ်ပါအဲ့ဒါကိုအပေါ်ကနေပြီးတော့လောင်းချလိုက်ပါတယ်ပြီးတော့ဒီ tray ကိုစောင့်ပေးမယ်နော်အဲ့လိုစောင့်မှသာအောက်မှာလေခိုနေရင်ဘောလုံးတွေထွက်သွားမယ်အဲ့လိုမစောင့်ရင်ကိုကကွဲထွက်တာတော့ဘာလို့ဖြစ်တဲ့ပြီးတော့သူ့ကို200ဒီဂရီနဲ့20မိနစ်ဖောက်လိုက်တယ်မိနစ်20ကြာပြီးတဲ့နောက်မှာ SSMB ကတော့ဒီလိုကိတ်အီအီလေးရလာပြီရလာတယ်ဆိုတော့သူ့ကိုလှီးဖြဲရင်ပြင်ဆင်ရမယ်အောက်ပိုင်းကိုပြရရင်အတွက် SSMB ကတော့ဒီမှာကိတ်ဖုတ်တဲ့ဆာရွက်ကလေးနဲ့ကိုကတစ်ဖက်ကိုလှမ်းပေးတယ်နော်အဲမိမိကကိတ်ဖုတ်တဲ့ဆာရွက်မရှိဘူးဆိုရင်မိမိဖုတ်မဲ့ tray ထဲမှာထောပက်စီအနေငယ်တုပ်ပြီးတော့လုံနိုင်ပါတယ်နော်ပြင်းတော့စိတ်တိုက်လှီးဖြတ်ပြီးတော့သုံးဆောင်နိုင်ပါတယ်ဒီနေ့တော့ဖြစ်တဲ့လို့ဟိုချစ်တီချစ်လုံးလိုက်တဲ့ကိတ်မုတ်ကလေးကတော့ပြီးဆုံးသွားပါပြီ Thank you ပါ